ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်နေအမျိုးသားဒီမိုကရေစီအဖွဲ့ NLD ပါတီအနိုင်ရအမျိုးသားလွတ်တော်ကိုယ်စားလှယ်အမှတ်တအူတနက်ပြစ်ခံရခြင်းပေါ်ရှမ်းပြည်နယ်အခြေစိုက်ပါတီတွေကကန့်ကွက်ရှုတ်ချခဲ့ပါတယ်ကန့်ကွက်ရှုတ်ချကြောင်ကိုနိုဝင်ဘာ 22ရက်ကအတိအကျထုတ်ပြန်ခဲ့တာဖြစ်ပါတယ်အဲဒီကိစ္စဟာရွှေကောက်ပွဲရလနဲ့ဆက်ဆက်ဖြစ်ပေါ်လာတာဖြစ်ကြောင်းမိသားစုလုံခြုံရေးကြအမြင်မဖော်လို့တဲ့ရှမ်းမြောက်ပိုင်းရွှေကောက်ပွဲကော်မရှင်အဖွဲ့ခွဲကတာဝန်ရှိသူကပြောပါတယ် November 10ရက် ရွှေကောက်ပွဲမှာNLD ပါတီအမတ်ရဲ့ပြိုင်ဘက်ရှမ်းအခြေစိုက်ပါတီတစ်ခုကအမျိုးသားလွှတ်တော်ကိုယ်စားလှယ်လောင်ရရှိရဲ့မဲ၄၅၀ခန့်ကိုကြောင်မဲမျိုးနယ်ရွှေကောက်ပွဲကော်မရှင်အဖွဲ့ခွဲကပင်မဲအဖြစ်သတ်မှတ်လိုက်ခြင်းနဲ့ဆက်ဆက်နေနိုင်ကြောင်းသိရပါတယ်အဲဒီလိုဆက်ဆက်နေရင်တက်ဆိုင်သူတွေအနေနဲ့ဥပဒေအရဖြည့်ရှင်းသင့်ပြီးကန့်ကွက်လာတင်လိုပါကတင်နိုင်ကြောင်းတာဝန်ရ
ရှိပြီးအဲ့ဒီနေရာဟာလက်နက်ကင်အဖွဲ့များစွာလှုပ်ရှားနေတဲ့နယ်မြေဖြစ်ကြောင်းသိရပါဗျာ။